အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တက်ဆက်ပေးမှာတော့မျက်စိယောဂဝေဒနာလေးတက်တာပြောင်းကွင်းစင်းတဲ့အစွမ်းတက်ခါတာပဲဖြစ်ပါတယ်တောင်းထားတဲ့ဥလိတူတွေထပ်ပြီးတော့မြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာမျက်စိယောဂဝေဒနာလေးတက်တာပြောင်းကွင်းစင်းတဲ့ဖုန်းလေးအသုံးများတဲ့အခါမှာမျက်စိတွေဝေဝါးတာလေးမျက်ဘူးကျတာလေးမျက်စိကိုထိမိခိုက်မိတာလေးဆေးရုံတက်နေရတဲ့မိတ်ဆွေတွေရွတ်လို့ရတဲ့ကျွန်တော်တို့တွေဖုန်းမျက်စိစွန်တာလေးဖုန်းအသုံးများပြီးတော့မလို့မျက်စိတွေဝါဒတာဖြစ်နေကြတယ်အဝေးမုံနီးမုံတွေအစသဖြင့်ရွတ်လို့ရတယ်မျက်မှန်တက်တဲ့မိတ်ဆွေတွေရွတ်လို့ရတယ်တကယ်အဆင်ပြေစေတဲ့အစွမ်းထက်စေတဲ့ခါတာလေးပဲဖြစ်ပါတယ်အကုန်ကြလည်းမရှိဘူးအရန်အဆင်ပြေစေပါတယ်အဲ့တော့ကျွန်တော်တို့တွေဒီခါတာကို28ခေါက်ရွတ်မယ်ခါတာကိုရွတ်လို့ရှိရင်ဗုဒ္ဓမြတ်စွာဘုရားရှင်ရဲ့မျိုးလုံးတော်တွေရောင်ကြီးတော်တွေပေါ့နော်ကိုယ်အိမ်မှာရှိတဲ့ဘုရားရဲ့ရောင်ကြီးတော်ပဲဖြစ်ဖြစ်ဘယ်ရောင်ကြီးတော်ပဲဖြစ်ဖြစ်တခုခုအာရုံပြုပြီးရွတ်မှဖြစ်ပါတယ်ဒါမို့လေဖုန်းနဲ့မှာရှိတဲ့ဖရဲပွင့်ရဲ့ရောင်ကြီးတဲ့အာယံပြုပြီးရွတ်လဲရပါတယ်အဓိကဗုဒ္ဓမြတ်စွာဘုရားရှင်ရဲ့ပုံတော်လေးရောင်ကြီးတော်လေးအာယံပြုပြီးရွတ်မှာဖြစ်ပါတယ်ကျွန်တော်တို့ဒီခါတာဆုတောင်းခါတာလေးဖြစ်ပါတယ်ဟုတ်ကဲ့မျက်စိယောဂဝေဒနာလေးတက်တာပြောင်းကင်းစေတဲ့အစွမ်းတဲ့ခါတာတော်ကြီးကတော့ဒခိဏကခိစသူရိယောဝါမအခိစစန္ဒီမဗုဒ္ဓသကုဏိဓာတုယောအဟံဝရမိတ္တဗရာဣတိနပုညကံမေနသကုရောဂောဝိနံတံတုဒခိနကခိစသူရိယောဝါမအခိစစန္ဒီမဗုဒ္ဓသကုဏိဓာတုယောဟံဝရမိတ္တဗရာဣတိနပုညကံမေနသကုရောဂောဝိနံတံတုဒခိနကခိစသူရိယောဝါမအခိစစန္ဒီမဗုဒ္ဓသကုဏိဓာတုယောဟံဝရမိတ္တဗရာဣတိနပုညကံမေနသကုရောဂောဝိနံတံတုဆိုပြီးဒီကရတော်ကို28ခေါက်ပေါ့နော်28ခေါက်ရွတ်မယ်ဖယောင်းအောင်ပြုပြီးရွတ်မှာဖြစ်ပါတယ်တကယ်လို့အရေးကြီးတဲ့မိတ်ဆွေများတော့ဖယောင်းကိုတောက်တော်ကြီးကပ်မယ်ဖယောင်းတောက်တော်ကြီးကပ်ပြီးဖယောင်းတောက်တော်ကြီးကိုပြန်ဆုံပြီးလို့ရှင်အဲ့ဒီတောက်တော်ကြီးကိုကျွန်တော်တို့ရေခွက်တစ်ခွက်တည်းကိုပြောင်းထည့်မယ်ပြောင်းထည့်ပြီးဒီကရတော်28ခေါက်ရွတ်မယ်ဖယောင်းအောင်ပြုထားမယ်ပြီးရင်အဲ့ဒီရေနဲ့ကျွန်တော်တို့ပြောင်းထည့်ထားတဲ့ရေနဲ့ပေါ့နော်ပြောင်းထည့်တဲ့ရေနဲ့ကျွန်တော်မျက်နှာလေးတက်လိုက်မယ်မျက်နှာလေးတက်လိုက်မယ်ဆိုလို့ရှိရင်မျက်စိနဲ့ခတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မျက်စိတွေဟာအရင်အတက်ကြည်လင်ဝင်းပတောက်ပသွားစီတယ်အေးမြတ်သွားစီတယ်ကြည်လင်သွားစီတယ်ပို့ပြီးတော့ကြည်ကောင်းသွားစီတယ်မျက်စိစွမ်းအားတွေတိုးလာစီတယ်အစွမ်းတက်ခါတာပဲဖြစ်ပါလေခင်ဗျာခဲတောင်းတော့လည်းကျွန်တော်ဦးလေးလည်းဆင်ပြေပါသည်ညီကမွန်မလည်းခုနသားသမီးအားလုံးလည်းအဆင်ပြေကြပါသည်ခင်ဗျာမိတ်ဆွေတို့ရုပ်ပေါက်ပေါများလို့တော့ခါရမန်နေများရှိရင်ကျွန်တော်ခုမှမှရေးခဲ့မိခဲ့တောင်းခဲ့ပါကျွန်တော်ချက်ချင်းပဲပြန်လည်တိဆက်ပေးပါတယ်ကျွန်တော်မိတ်ဆွေအားလုံးပဲစိတ်ချမ်းသာကိုယ်ကျမ်းရှိကြပါသည်ယောဂဘေးပြရသည်ကျေးဝန်းကြပါသည်အနာကင်းဘေးရှင်းကြပါသည်စိတ်ချမ်းသာလို့ကိုယ်ကျမ်းအနာကင်းဘေးရှင်းပြီးစီးပွားဥစ္စာလက်လက်ပတ်တွေတိုးပေါ်နိုင်ကြပါသည်ခင်ဗျာ